သာသနာတော်နေ့2564နေ့မြန်မာနိုင်ငံ1382ခုနှစ်ခရစ်နှစ်18/10/2020တနင်္ဂနွေနေ့ရန်ကုန်တိုင်းတဘုံမြို့တည်တောင်ပိုင်းမြို့နယ်အမှတ်104ရပ်ကွက်ရှူဝါဝင်းကျောင်းဘုဘဝတ္တနာဓမ္မရေသာကြီးတွင်ညစဉ်သင်ကြားပူချမ်းလျက်ရှိသောအဘိဓမ္မာထိုင်ရာဤအခြေခံသင်တန်းတရားတော်ဒီနေ့အမှန်တရား6ဖြစ်ပါလေ။သင်္နမစာခင်တရားပိုင်းရှင်ဖြစ်တော်မူသောသုံးလောကဒေါထာအဘိညုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးအားနမောတတနှင့်ဘုရားရှိခိုးကြအောင်ဆို။နမောတတဘဂဝါဒောအရဟတောသမ္မာသမ္ဗုဒ္ဓတ္တာနမောတတဘဂဝါဒောအရဟတောသမ္မာသမ္ဗုဒ္ဓတ္တာနမောတတ္တဘဂဝါဒောအရဟတောသမ္မာသမ္ဗုဒ္ဓတ္တာဒီကနေ့အလုံးတော်ဓမ္မမေဆွေသင်္နန်းသူသင်္နန်းသားတရားနာပရိသတ်ပေါင်းတော်ကောင်းတို့အားရူပဝဆရစိတ်ရူပစိတ်ရောက်သွားပြီဖြစ်ပါတယ်ကာမရူပအရူပလောကဥဒ္ဒရာဘုံစီအပြာဤလေးပါမှတ်သားချလေရာသုတိအတိုင်းသရောကောင်းများကိုပြောပြပေးခဲ့တဲ့စိတ်ပိုင်းမှာဘုံအဖြစ်စိတ်တွေကကာမဘုံမှာဖြစ်နိုင်တဲ့စိတ်ရဲ့ရူပဘုံမှာဖြစ်တဲ့စိတ်တွေရဲ့အရူပဘုံမှာဖြစ်တဲ့စိတ်ရဲ့လောကဥဒ္ဒရာစိတ်ရဲ့ဆိုပြီးတော့စိတ်တွေကိုဥတဲ့ယသံပြည့်ရှင်ကိုရောဉ္ဇီကဘုံအားဖြင့်ခွဲခြားပေးလိုက်တာအဲ့ဒီလိုဘုံအားဖြင့်ခွဲပေးလိုက်တဲ့စိတ်တွေမှာကာမစိတ်ဆိုတာပြီးသွားပြီကာမရူပအရူပလောကဥဒ္ဒရာဘုံစိတ်အပြာဤလေးပါမှတ်သားချလေရာကာမစိတ်ရေရူပစိတ်ရေအရူပစိတ်ရေလောကဥဒ္ဒရာစိတ်ရေအမျိုးသားအနေအဖြစ်ဘုံအနေအဖြစ်အဲ့ဒီလိုလေးမျိုးခွဲခြားလိုက်တဲ့အခါမှာကာမစိတ်ဆိုတာက94ပါးတောင်ရှိတာအဲ့ဒီကာမစိတ်94ပါးဆိုတာအာကု78အာဟိတ်30စိတ်ယုံနေအာတောပနာတိအာကု78အာဟိတ်30စေယုံနေအာတောပနာတိအာတောပနာစေ30ပေါ့အာတောပနာစေ30ဆိုတာကအာတောပနာဆိုတာမတင့်နေတဲ့စိတ်တွေမကောင်းတဲ့စိတ်တွေမတင့်နေတဲ့စိတ်မကောင်းတဲ့စိတ်က30ရှိတယ်အဲ့ဒီ30ဆိုတာကဘသူတွေလဲလို့မြင်ရင်အကုသနေအကုသစိတ်72ပါအဲ့ဒါမတင့်နေတဲ့စိတ်တွေပေါ့78အဟိအဟိစိတ်က78ပါအဲ့ဒီအဟိစိတ်78ပါကလည်းပဲမတင့်တဲ့စိတ်ပဲမတင့်တဲ့စိတ်ဒီလို့ဒီလိုမှတ်ရမယ်အဲ့ဒီတည်းမှာသတော်ကောင်းမြတ်ရင်ကုသလဝိပတ္တိလေးပါလာပဲဒါပေမဲ့လို့သူတို့လည်းပဲဟိတ်နေမရှင်လို့သူတို့ကလည်းပဲမတင့်တဲ့စိတ်ထဲထည့်ထားတယ်အခု78အဟိရဲ့ဟောအဲ့ဒီ30ကိုအာတောပနာစိတ်လို့ခေါ်တယ်အကုသိုလ်စိတ်က12ပါအာဟိစိတ်က18ပါအဲ့ဒီ30ကိုအာတောပနာစိတ်လို့ခေါ်တယ်အကု78အာဟိ30စိတ်ယုံနေအာတောပနာဒီအာတောပနာစိတ်က30အဲ့ဒီ30ရင်းမှာကာမတောပနာစိတ်က24ပါကာမတောပနာစိတ်24ပါးရဲ့30ရဲ့ပေါင်းရင်54ပါးအဲ့ဒါဒီအလုံးကို54ပါးကိုကာမစိတ်54ပါးလို့ခေါ်တယ်ကာမစိတ်54ပါးဆိုတာကာမဘုံမှာဖြစ်နိုင်တဲ့စိတ်ဒီကာမဘုံမှာအဖြစ်များတဲ့စိတ်ဒီကျန်တဲ့ဘုံမှာလည်းပဲဖြစ်တဲ့အခါ၄ရှိကောင်းရှိနိုင်တယ်ဒါပေမဲ့လို့ညာတော့အဖြစ်ကာမဘုံမှာဖြစ်လို့ကာမစိတ်လို့ခေါ်တာကာမစိတ်54ပါးပြီးသွားပြီ။သိက္ခာန္တစေရကောင်းတယ်။ကာမစိတ်54ပါးထဲမှာအာတောပနာက30အ
အဲ့ဒီထဲမှာသောပနာက24ပါးပဲရှိသေးတာသောပနာစိတ်ပေါင်း50နဲ့10ပါးအဲ့တော့50နဲ့သောပနာစိတ်ပေါင်း50နဲ့9ပါး50နဲ့9ပါးတွေမှာအခု24ပါးပြီးသွားပြီပေါ့24ပါးပြီးသွားပြီအဲ့ဒီ24ပါးကကာမသောပနာစိတ်24ပါးကာမသောပနာစိတ်24ပါးကလည်းမဟာကုသိုလ်စိတ်10ပါးမဟာဝိပဿနာစိတ်10ပါးမဟာကရိယာစိတ်10ပါးမဟာကုသိုလ်စိတ်10ပါးဆိုတာသောကုနှစ်တန်းညာတန်းဝိလိဘောယိအတ္တစိတ်10ဝါအထမဟာကုသောကုနှစ်တန်းညာတန်းဝိလိဘောယိအတ္တစိတ်10ဝါအထမဟာဝိသောကုနှစ်တန်းညာတန်းဝိလိဝါယိအတ္တစေရှိဝါအထမဟာဂရီသံဃာ့ဂုဏီတပုတ်ရတာနဲ့24ပါးအကုန်ရသွားပြီအလုံးအမတ္တမတွေ့တယ်လို့ပြောရမယ်တေတီချာချာကလေးစိတ်ပါလက်ပါလီလိလာသွားပြီဆိုရင်အလုံးအမတ္တမကိုဝန်တာဆရာကြီးကိုဗေကာလအပြင်လဲသိမ့်မထွေရဘူးပါမသိပ်ပြီးတော့လုံးဆရာမရှိဘူးဆိုရင်ကိုယ့်ရဲ့အပြီးတော့မှအာယုဂရီနဲ့နေရင်တနည်းကိုကုသိုလ်ရနေတာသိဝန္တာဆရာကောင်းတာအလုံးအမတန်မှဝန္တာဆရာကောင်းတာသောမနတဆိုတာဘာလဲဟိတ်စဉ်းစားလိုက်ကုသိုလ်ရလိုက်တွေးလိုက်ကုသိုလ်ရလိုက်ရေးလိုက်ကုသိုလ်ရလိုက်ပြန်မှတ်လိုက်ကုသိုလ်ရလိုက်တဲ့ဩဘုဝေကာလမှာကုသိုလ်ကြီးရလိုက်တာအလုံးအမတန်မှအာရဆရာကြီးအလုံးအမတန်မှဝန္တာဆရာကြီးအဲ့တော့ကာမသောပနစိတ်24ပါးဒီလောက်ထားလိုက်တော့ဒီကနေ့ကာမစိတ်ပြီးတော့တော်ကောင်းမြတ်ရူပစိတ်ကာမရူပအရူပလောကဥဒ္ဒရာဘုံစီအပြာဤလေးပါမသားရလီယာကာမစိတ်54ပါးပြီးသွားတော့အတောပနာစိတ်က30ကာမတောပနာစိတ်က24ပါး54ပါးပြီးသွားပြီအဲ့ဒီ54ပါးပြီးသွားတော့အခုရူပစိတ်15ပါးကိုသွားရမယ်ရူပစိတ်ဆိုတာဘာပြောတာလဲရူပဘုံမှာအဖြစ်များလို့ရူပစိတ်လို့ခေါ်တာရူပဘုံမှာအဖြစ်များတဲ့စိတ်ကိုရူပစိတ်လို့ခေါ်တယ်အဲ့ဒီရူပစိတ်တွေဆိုတာကဇန်စိတ်တွေဖြစ်သွားပြီရှေ့ကစိတ်တွေကယိုယိုပုံပုံတွေမှာဖြစ်တဲ့စိတ်ယိုယိုစိတ်ဒီကနေ့ပြောမယ့်ရူပစိတ်တွေဆိုတာကဇန်စိတ်တွေအဆင့်မြင့်လာပြီသောကောင်မြတ်ကြီးပေါ်ပေါ်တန်တန်နဲ့မရဘူးတရားတွေနှလုံးသွင်းမှရမှာတရားတွေအားထုတ်မှရမှာတရားတွေကိုအာယုံပြုမှရမှာအဲ့ဒီလိုအစင်မြင့်တဲ့ဇန်စိတ်တွေမိမိရဲ့ယဉ်တဲ့နှလုံးနဲ့ဂိမ်းဖို့ရအတွက်သောကောင်မြတ်ကကြင်ကြံရမယ်အားထုတ်ရမယ်အဲ့ဒီလိုကြင်ကြံအားထုတ်မှသာလျှင်ဇန်စိတ်တွေဖြစ်မှာရူပဝဇ္ဇစိတ်တွေဆိုတာကတော့ဇန်စိတ်တွေသောကောင်မြတ်ကြီးဇန်စိတ်တွေဆိုတော့အဲ့ဒီဇန်စိတ်တွေကိုနားလည်ဖို့ရသဘောပေါက်ဖို့ရအတွက်မဏိရုံးကလင်္ကာလေးပြီးခဲ့ပြီးသွားပြီတက်စာပြီးသူအင်းနှုငါခုလူခုတို့ဒါလေးတစ်ခုခုပဲတော်ကောင်းမြတ်ရဲ့သေချာမှတ်ထားတက်စာပြီးသူအင်းနှုငါခုလူခုတို့တက်စာပြီးသူအင်းနှုငါခုလူခုတို့တဲ့အရိနိယမသရောကောင်းများ၏ရူကုသိုလ်ဆိုတာလေးကိုရသွားတာနဲ့အဲ့ဒါလေးရတာနဲ့ကျန်တာကလည်းပဲအတူတူပဲတသပိတုအင်းနုငါခုရူဝိပါအဲ့တော့နောက်ထပ်တစ်ချက်သရောကောင်းများကထပ်ပြီးတော့မှတ်မယ်ဆိုလို့ရှိရင်တသပိတုအင်းနုငါခုရူဝိပါငါခုရူဝိပါဒီလိုမှတ်ရမယ်ငါခုရူဝိပါဒါကဘာပြောတာလဲဆိုရင်ဝိပါကလို့အဓိပ္ပာယ်ရတယ်ငါခုရူဝိပါဆိုတာကဝိပါကဆိုတဲ့အဓိပ္ပာယ်ပဲငါခုရူဝိပါဝိပါကရဲ့အဓိပ္ပာယ်ဖြစ်ပါတယ်အဲ့တော့ဝိပ္ပစေကာမ
အခုရူပစိတ်ဆိုတာကတော်ကောင်းမြတ်ကြီးရူပစိတ်က15ပါးရှိတာရူပစိတ်15ပါးမှာကုသိုလ်စိတ်က5ပါးဝိပါကလို့ခေါ်တဲ့ဝိပဿနာက5ပါးဝိပဿနာကိုပြောမယ်ဆိုရင်တသပိတုအင်းင်းဥ5ခုရူဝိပါဒီဟာလေးကဝိပါကကလာတယ်ဆိုတာသိအောင်လို့ကလေးပါထည့်ထားတယ်5ခုရူဝိပါနည်းနည်းလေးအဲ့တော့ဆိုလို့အဆင်ပြေအောင်လို့နောက်ထပ်တစ်ခုကြတော့အာခုရူကရိယာတသပိတုအင်းနေဥငါခုရူကရိယာဒါကတော့တော်ကောင်းများဆောင်းဖို့တပုတ်ရတာ ਨੇ အကုန်လုံးဝိပဿနာ၅ပါးလဲရကရိယာစိတ်၅ပါးလဲရအကုန်လုံးရသွားပြီဖြစ်ပါတယ်တေသာပိတုအင်းင်းဥငါခုရူကုတောဒါကတော့ကုတုငါခုရူပကုတုစိတ်ငါခုပေါ့ရူပဝိပဿိငါခုကြတော့တေသာပိတုအင်းင်းဥငါခုရူဝိပါတေသာပိတုအင်းင်းဥငါခုရူကရိယာဒါကကရိယာစိတ်ဒီလိုဖြစ်သွားပြီကုတုစိတ်ဝိပဿေကရိယာစေဒီလိုမှတ်ထားရမယ်။ဒါဆိုရင်တော့ကောင်းမြတ်ကြီးဒီလင်္ကာလေးရလိုက်တာနဲ့ရူပဝဆန်းစိတ်15ပါးတဲ့မေ့လို့မရတော့ဥမှားလို့မရတော့တဲ့ဆိုတာကဝိတက်ကိုပြောတာစာဆိုတာကဝိစာရာပီဆိုတာကပီတိသူဆိုတာကဒုက္ခအေဆိုတာကဧကကတာဥဆိုတာကဥပိ္ပခာသာလိတော်ကောင်းများကမှတ်ထားရုံပဲ။ရူပဝဇ္ဇနစိတ်15ပါးရဖို့ရအတွက်တော်ကောင်းများကစကလုံးလေး၅လုံးနဲ့မှတ်ရမယ်။တသပိတုအင်းင်းဥဒါလေးပဲ။တသပိတုအင်းင်းဥဒါလေးမှတ်ထားရင်ရူပဝဇ္ဇနစိတ်15ပါးရသွားပြီ။တသပိတုအင်းင်းဥငါ့ကိုရုကုတော်တသပိတုအင်းင်းဥငါခုရူဝိပါတသပိတုအင်းင်းဥငါခုရူကရိယာဒီလိုဖြစ်သွားပြီအားလုံးတော်ကောင်းများအေးအေးဆေးဆေးမှတ်သားထားမယ်ဆိုရင်ရူပဝဇ္ဇာစိတ်15ပါးလွယ်လွယ်လေးနဲ့ရသွားပြီဖြစ်ပါတယ်ရူပဝဇ္ဇာစိတ်တွေဆိုတာကယိုယိုတန်တန်စိတ်တွေမဟုတ်တော့ဘူးအစင့်မြင့်တဲ့ဇန်စိတ်တွေဖြစ်သွားပြီအရင်လိုအစင့်မြင့်တဲ့ဇန်စိတ်တွေဖြစ်သွားသည့်အတွေ့အကြုံဇန်ဆိုတာလေးကိုတော်ကောင်းများကိုပြောပြပေးရမယ်ဆိုရင်ဇန်ဆိုတာလေးနည်းနည်းလေးမှတ်သားထားရမယ်ဇန်ဆိုတာဘာပြောတယ်လဲလို့မေးရင်ဇာယတိဥပနိဇာယတိတိဇာနံဇာယတိဥပနိဇာယတိတိဇာနံအဲ့တော့ဇံရဲ့သဘောတရားတွေကိုတဲ့တို့ကောင်းများနားလေသဘောပေါက်နိုင်မှုရအတွက်ဇံဆိုတာဘာပြောတယ်လဲလို့မိရင်ဇာယတိဥပနိဇာယတိတိဇာနံဇာယတိဥပနိဇာယတိတိကတိနာတိအာရမဏံဇာယတိဥပနိဇာယတိတိဇာနံကတိနာတိအာရမဏံဇာယတိဥပနိဇာယတိတိဇာနံပထမဦးဆုံးကဗာလိမေယျကတိနာတိအာရမဏံကတိုင်အာယုန်တို့ကိုကတိုင်အစရှိတဲ့အာယုန်ကိုဇာယတိဥပနိဇာယတိစူးဆိုင်စွာရှုတတ်ပါ၏ကတိနာတိအာရမဏံကတိုင်အစရှိတဲ့အာယုန်တွေကိုဇာယတိဥပနိဇာယတိစူးဆိုင်စွာရှုတတ်ပါ၏ဣတိတသမထုကြောင့်ဇာနံဇံမိဤကတိုင်းအစရှိတဲ့အာယုန်တွေကိုစုဆိုင်ပြီးတော့ရှုတတ်လို့ဇံလို့ခေါ်တယ်ကတိနာတိအာရမဏံဇာယတိဥပနိဇာယတိတိဇာနံဒါလေးကတော့တော်ကောင်းများကမမှတ်သားတော့နဲ့ဒါလေးကတော့နားထောင်ယူမယ်နားထောင်လိုက်ပေါ့ဟာတော်ကောင်းများနားလေသဘောပေါက်အောင်လို့ဥစဉ်ကပြောပြတာနားထောင်ယူမယ်နားထောင်ထားလိုက်ပေါ့ကတိနာတိအာရမဏံကတိုင်းအစရှိတဲ့အာယုန်လေးကိုဇာယတိဥပနိဇာယတိစူးဆိုင်စွာရှုတတ်ပါ၏ဣတိတသမထုကြောင့်ဇာနံဇံလို့ခေါ်တယ်။လူရင်းကတော့စူးဆိုင်ပြီးတော့ရှုတတ်လို့တဲ့ဇံလို့ခေါ်တယ်။
ပစ္စနိကဓမ္မိသာယတိတိသာနံပစ္စနိကဓမ္မိစံကျင်ဘက်ဖြစ်ကုန်သောဤဝရဏတရားတို့ကိုသာယတိလောင်မြိုက်တတ်ပါ၏။ဤတိတ္တမထိုကြောင့်သာနံဇံလို့ခေါ်ပါれ။ဒုတိယလောင်မြိုက်တတ်လို့ဇံလို့ခေါ်တယ်။ပထမစူးစိုက်ပြီးတော့ရှုတတ်လို့ဇံလို့ခေါ်တယ်။စူးစူးဆိုင်ဆိုင်ရှုရတာကိုလည်းပဲဇံလောင်မြိုက်တတ်တဲ့သဘောတရားရှိတာကိုလည်းပဲဇံဇံဆိုတဲ့အဓိပ္ပာယ်မှာတော်ကောင်းများကနှစ်ခုမှတ်ထားရမယ်နှစ်ခုမှတ်ထားရမယ်အဲ့တော့သံဃာကလေးတစ်ခုဖြင့်ဆိုင်ဆိုင်စူးစူးအထူးမြင်းမြန်ရှုအတန်ဇံဟုခေါ်သည်ဒါကတော့ပထမတော်ကောင်းများပရမတ်တစ်ချက်ကိုပဲမှတ်သားထားရမှာလေးရဆိုင်ဆိုင်စူးစူးအထူးမြင်းမြန်ရှုအားတန်ဆံဟုခေါ်သည်ကတိုင်းအစရှိတဲ့အာယုန်လေးကိုဆိုင်ဆိုင်စူးစူးအထူးမြင်းမြန်အောင်ရှုတတ်တဲ့သဘောတရားကိုဇံလို့ခေါ်တယ်စူးစူးဆိုင်ဆိုင်ရှုနေတာကိုဇံလို့ခေါ်တာပေါ့အာယုန်တစ်ခုကိုစူးစူးဆိုင်ဆိုင်ရှုနေတာကိုဇံလို့ခေါ်တယ်အဲ့တော့တော်ကောင်းများရဲ့အာယုတကူလေးကိုစူးစူးဆိုင်ဆိုင်ရှုနေတာကိုဇံလို့ခေါ်တယ်ဆိုတော့ယနေ့ခေတ် Facebook သုံးနေကြတဲ့ပုံပုံကြီး Facebook ဖို့နေရင်တခါလေခေါ်လို့မရပြောလို့မရဟောလို့မရအာဒီကောင်ဇံဝင်နေတာတော့မခေါ်နဲ့ဆိုတာမျိုးတွေလောကကြီးကပြောကြတယ်အရင်တုန်းကတော့ဝတ္ထုဖတ်ကတ်တွန်းဖတ်ဟောခေါ်ရင်စိတ်ဆိုးတယ်တော့မခေါ်နဲ့အဲ့ဒီကောင်ဇံဝင်နေတယ်အခုကျတော့ဝတ္ထုကတုံးခင်မဟုတ်တော့ Facebook ခင်ဖြစ်သွားပြီနော် Facebook တွေကိုတခါလေစူးစူးဆိုင်ဆိုင်အသုံးပြုပြီးတော့နေတယ်ဆိုရင်အဲ့ဒီကောင်ဇံဝင်နေပြီလို့ဒီလိုပြောင်းပြောရမှာပေါ့အဲ့တော့စူးဆိုင်ပြီးတော့ရှုနေတဲ့သဘောကိုဇံလို့ခေါ်တယ်တဲ့ဒါမိမိတို့ဇံရဲ့သဘောတရားနဲ့တော့နှီးစပ်တယ်တကယ်ဇံအစ်စ်တော်မဟုတ်ဘူးပေါ့စူးဆိုင်တဲ့သဘောတော့ဖြစ်ပါတယ်နည်းနည်းပါးပါးဇံရဲ့သဘောတော့ပြောလို့ຢາກောင်းရမယ်ဇံအစ်စ်တော့မဟုတ်ဘူးပေါ့အဲ့တော့အခုပြောနေတာကဆိုင်ဆိုင်စူးစူးအထူးမြဲမြန်ရှုအားတန်ဇံဟုခေါ်သည်စူးစူးဆိုင်ဆိုင်ရှုနေတာကိုဇံလို့ခေါ်ပါတယ်အာယုန်တစ်ခုလေးကိုစူးဆိုင်ပြီးတော့ရှုနေတာကတိုင်းအစရှိတဲ့အာယုန်လေးကိုရှုတာအဲ့ဒီကတိုင်းအစရှိတဲ့အာယုန်လေးကိုရှုတာတချို့ကြတော့အတုဘကောင်ကြီးတွေကိုတော်ကောင်းများရေရှုတာအတုဘကမထန်းတချို့ကတော့အဲဒီကိုစူးဆိုင်ပြီးတော့ရှုတာမြေကြီးအဝန်းအဝိုင်းလောက်ထားတဲ့အဲ့ဒီအဝန်းအဝိုင်းလေးကိုပဲတည်တည်ချာချာဆိုင်ပြီးတော့ရှုနေတာတည်တည်ချာချာမြေကြီးကြီးကိုပဲတခါလေအဝိုင်းကြီးလောက်ပြီးတော့တည်တည်ချာချာဆိုင်ပြီးတော့ရှုနေတာတည်တည်ချာချာဆိုင်ပြီးတော့ရှုနေတဲ့အခါမှာစိတ်ကဘယ်စီမှမပြန့်စေရဘူးအဲ့ဒီမြေကြီးအဝိုင်းကြီးကိုပဲရှုမြေကြီးအဝိုင်းကြီးကိုပဲရှုပထဝီကတိနံပထဝီကတိနံပထဝီကတိနံပထဝီကတိုင်းဆိုပြီးတော့အဲ့ဒီလိုကတိုင်းတွေကိုရှုတာမြေကြီးကတိုင်းကိုရှုနေတာအဲ့ဒီလိုရှုနေရင်ရှုနေရင်လည်းတော်ကောင်းမြတ်စိတ်ကဘယ်စီမှမပြန့်မြေကြီးစီမြေကြီးအဝိုင်းကြီးစီရောက်မြေကြီးအဝိုင်းကြီးစီရောက်အဲ့ဒီလိုရောက်နေတဲ့ခါမှာတဲ့စိတ်ကဒီအဝိုင်းထဲမှာပဲရှိနေတယ်စိတ်ကဘယ်မှမထွက်ဘူးအဲ့ဒီလိုအာယုန်တစ်ခုကိုစူးစိုက်ပြီးတော့ရှုနေတာကိုဇံလို့ခေါ်တာအဲ့လိုတော်ကောင်းများရင်ဒီမြေကြီးအဝိုင်းကြီးကိုစူးစိုက်ပြီးတော့ရှုပါများလာတဲ့အခါမှာအဲ့မြေကြီးအဝိုင်းကြီးကအာယုန်နဲ့ရောက်လာတဲ့အခါမှာအဲ့မြေကြီးအဝိုင်းကြီးဖယ်လိုက်လည်းပဲမျက်စိတွေမြင်နေတယ်မြေကြီးဝိုင်းကြီးကိုဖယ်ပြစ်လိုက်ရင်တောင်မှမျက်စိတွေမှာအာယုန်ယူလို့ရနေတယ်အဲ့ဒါကြီးကိုတခါလေမြေကြီးအဝိုင်းကြီးကိုတော်ကောင်းများရဲ့အဝေးကြီးအကြီးကြီးဖြစ်အောင်ချဲ့ကြည့်လိုက်ပြန်လို့လည်းပဲအစဉ်ပြေသွားတဲ့အကြီးကြီးဖြစ်သွားတဲ့ကျင်းကျင်းလေးဖြစ်အောင်စိတ်နဲ့တခါလေချုံကြည့်လိုက်ပြန်တော့လေကျင်းကျင်းလေးဖြစ်သွားတဲ့စိတ်နဲ့ချုံလိုက်စိတ်နဲ့ချဲ့လိုက်အဝေးပိုလိုက်အနည်းဆွဲလိုက်ကြဲကလူလုံးလို့ရနေတယ်တဲ့ဇံလီရသွားရင်ဇံအားကောင်းသွားရင်တမာရီအားကောင်းသွားရင်အဲ့ဒီလိုတော်ကောင်းများရင်အာယုန်ကြီးဟာစူးစူးဆိုက်ဆိုက်ရှုလို့ရသွားတယ်တမာရီအားကောင်းသွားတယ်ဇံအားကောင်းသွားတယ်အဲ့ဒီလိုတွေတမာရီအားတွေကောင်းအောင်ဇံလီရလာအောင်တော်ကောင်းများ၏ပထဝီကတိုင်းစားတဲ့အာယုန်လေးကိုစူးစိုက်ပြီးရှုတာကိုဇံလို့ခေါ်တယ်။လူရင်းကတော့စူးစိုက်ရှုတာကိုဇံလို့ခေါ်ပါလေ။သ
ထဝီကတိုင်းအာဘောကတိုင်းရေကတိုင်းရှုရင်လည်းပဲဒီကတိုင်းအဒီတိုင်းပဲရေကတိုင်းရှုတယ်အာဘောကတိနံအာဘောကတိနံအဲ့တော့မီကတိုင်းဆိုရင်ဒီဇောကတိနံဒီဇောကတိနံအဲ့တော့လေးကတိုင်းဆိုရင်တော့ဝါယောကတိနံဝါယောကတိနံဆိုပြီးတော့သူတော်ကောင်းများကြီးအဲ့ဒီလိုရှုတာစိတ်မပြန့်လွှဲအောင်ဘယ်စီကိုမှမရောက်အောင်အဲ့ဒီလိုရှုတာမျိုးကိုတဲ့စူးစူးဆိုင်ဆိုင်ရှုတာကိုဇန်လို့ခေါ်တယ်ဇန်လို့ခေါ်တယ်အဲ့ဒီဇန်ကြီးဆိုတာအရှင်ဘုရားဘယ်ဟာတွေပြောတာလဲဇန်ဆိုတာအာဟုပြောတာလဲမင်းရင်ဝိတ္တတ္တသံပိတုအင်းနေဟုနာကုရုကုတောဆိုတဲ့ဝိတ္တရေဝိစာရရေပိတိရေဒုက္ခရေဧကဂတရေအဲ့ဒီ၅ပါးကိုဇန်လို့ခေါ်တာအဲ့ဒီ၅ပါးကိုဇန်လို့ခေါ်တာတေသံပိတုအင်းနေဟုနာကုရုကုတောဆိုတဲ့သံဖို့တိုင်းဝိတ္တရေဝိစာရရေပိတိရေဒုက္ခရေဧကဂတရေငါးမျိုးပေါ့အဲ့ဒီငါးမျိုးကိုဇန်လို့ခေါ်တာဒီငါးမျိုးရဲ့အဓိပ္ပာယ်လေးဒီနောက်ပိုင်းမှာတော်တော်များများတဖြည်းဖြည်းချင်းတဖြည်းဖြည်းချင်းနဲ့ပြောပြပေးပါမယ်ဒီအဓိပ္ပာယ်လေးဒီဒါကစေတသိက်ပိုင်းကျမ်းမှာသင်ရမှာဖြစ်တယ်ဒါပေမဲ့ဒီကလေးကတစ်ခါတည်းတော်တော်များများကိုသင်ပြပေးမယ်စေတသိက်ပိုင်းမှာတစ်ခါထပ်သင်တော့နှစ်ခါသင်ရတာပေါ့အဲ့တော့ဒီအပိုင်းဟိုဒီပိုင်းမှာလည်းပဲအနည်းငယ်သင်ပြပေးပါမယ်အခုလို့ထားလိုက်အောင်ဇန်ကြောင်ပြောနေတာဖြစ်ပြီးတွေ့ကြောင်ဇန်လို့ပြောနေတဲ့အဲ့ဒီဇန်ဆိုတာဘာဘူးဇန်လို့ခေါ်တာလဲစိုက်စိုက်စူးစူးအထူးမြဲမြံရှုအားတန်ဇန်ဟုခေါ်သည်စိုက်စိုက်စူးစူးရှုနေတဲ့သဘောကိုဇန်လို့ခေါ်တယ်ဇန်ဆိုတာစူးစူးစိုက်စိုက်ရှုနေတာကိုဇန်လို့ခေါ်တယ်ရတယ်ခဏလေးအဲ့တော့တော်ကောင်းများကြီးခုတစ်ချက်တည်းမှတ်ထားရမှာဒီကနေ့ဇန်အကြောင်းပြောတယ်ဇန်ဆိုတာဘာကိုပြောတာလဲကတိနာတိအာရမဏံသာယတိဥပ္ပနိသာယတိတိသာနံသာယတိဥပ္ပနိသာယတိစူးဆက်၍ရှုတတ်ပါ၏သာယတိဥပ္ပနိသာယတိစူးဆက်၍ရှုတတ်ပါ၏ဘာရီကိုစူးဆက်ရှုတာလဲကတိနာတိအာရမဏံကတိုင်းအစရှိတဲ့အာယုန်လေးကိုသာယတိဥပ္ပနိသာယတိစူးစိုက်၍ရှုတတ်ပါ၏ဣတိတတမထိုကြောင့်သာဏံဇန်လို့ခေါ်ပါ၏အာယုန်ဤကိုစူးစူးဆိုင်ဆိုင်ရှုနေတာကိုဇန်လို့ခေါ်တယ်တဲ့စူးစူးဆိုင်ဆိုင်ရှုတာကိုဇန်လို့တော်ကောင်းမြတ်ကြီးမှတ်ရမယ်ဇန်ဆိုတာဘာလဲစူးဆိုင်ရှုတာကိုဇန်လို့ခေါ်တယ်ဒါကြောင့်ဆိုင်ဆိုင်စူးစူးအထူးမြဲမြံရှုအားတန်ဇန်ဟုခေါ်တည်းဒါလေးမှတ်ထားရင်လည်းပဲဇန်ဆိုတာပါလဲပြုတ်ပြပေးလို့ရသွားပြီဖြစ်ပါတယ်အဲတော့ပထဝီကတိနဲ့ပထဝီကတိုင်းဆိုတာမြေကြီးပထဝီဆိုတာမြေကြီးကိုပြောတာအဲဒီမြေကြီးကိုအဝိုင်းကြီးလို့ပြီးတော့အဲဒီအဝိုင်းတွင်းမှာပဲစိတ်ကထားလိုက်တာစိတ်ကိုအဝိုင်းတွင်းမှာပဲထားလိုက်တာအဲဒီစိတ်ကိုအဝိုင်းအပြင်မှာမထွက်အောင်ထားတဲ့အဝိုင်းကိုပဲတေချာစူးစိုက်ပြီးတော့ကြည့်အဝိုင်းကြီးကိုပဲစိုက်ကြည့်အဝိုင်းကြီးကိုပဲစိုက်ရှုအဲ့လိုရှုနေရင်လည်းစိတ်ဟာဝိုင်းနေမှာပဲထားဝိုင်းနေမှာပဲထားစိတ်ပဲစီမှမရောက်စင်းနဲ့မရောက်စင်းနဲ့ဆိုပြီးတော့အဲ့ဒီဝိုင်းကြီးတေချာစိုက်ကြည့်တော့အဝိုင်းကြီးဟာဖယ်လိုက်ရင်လည်းပဲအာယုန်ထဲမှာအာယုန်ပြုတ်လိုက်တာနဲ့ဝိုင်းကြီးမြင်နေတယ်အဲ့ဒီလိုမြညာကနေပြီးတော့ဆန်နေရအောင်ရှုတာကိုပထဝီကတိုင်းရေကတိုင်းဆိုရင်ရေကိုစိုက်ကြည့်နေရတာအာဘောကတိုင်းမီးကတိုင်းဆိုမီးကိုပဲစိုက်ကြည့်ရတာဒီဇောကတိုင်းလေကတိုင်းဆိုရင်လေကိုပဲစိုက်ပြီးတော့ရှုရတာအဲ့ဒါဝါယောကတိုင်းနဲ့ဆံရခြင်းအဲ့ဒါတွေရှုတော်ကောင်းများရေနော်အဲ့တော့ခုလိုချင်းအားတဲ့ချိန်ခါမှာအဲ့တော့ဆံရခြင်းနဲ့ပုပ်ပူဒီအဲ့ဒါတွေကိုညံ့ညံ့ရှုပြီးတော့အဲ့တော့စိုက်စိုက်စူးစူးအထူးမြဲမြံရှုအတန်ဇံမှုခေါ်တည်းတဲ့အဲ့ဒါဇံနဲ့ပတ်သက်ပြီးတော့တော်ကောင်းများကိုပြုတ်ပြပြေးတာဖြစ်တယ်နောက်ထပ်တစ်ခုကဇံရဲ့အဓိပ္ပာယ်ကြံသေးတယ်အဲဒီဇံရဲ့အဓိပ္ပာယ်ကဘာလဲဆိုရင်ပစ္စနိကဓမ္မီစံကျင်ပဲနိဝရဏတရားတို့ကိုဇာယတိလောင်မြိုက်တတ်ပါ၏ဣတိတသမထို့ကြောင့်ဇာနံဇံလို့ခေါ်ပါ၏စံကျင်ပဲဖြစ်သောနိဝရဏတရားတို့ကိုလောင်မြိုက်တတ်လို့ဇံလို့ခေါ်တယ်ဒါကအရေးကြီးသွားတယ်စံကျင်ပဲဖြစ်တဲ့နိဝရဏတရားဤဇံရဲ့စံကျင်ပဲဖြစ်တဲ့နိဝရဏတရားဤ
အဲ့ဒီနိဝရဏတရားတွေကိုလောင်မြိတ်တတ်လို့ရှို့တတ်လို့ဇန်လို့ခေါ်တာရှို့တတ်လို့ရှို့တယ်မီးရှို့ပြလိုက်တယ်လောင်မြိုက်တယ်မီးလောင်သွားတယ်မီးရှို့ပြလိုက်တယ်ရှို့လို့လောင်သွားတယ်ရှို့တတ်လို့ဇန်လို့ခေါ်တယ်လောင်မြိုက်တတ်လို့ဇန်လို့ခေါ်တယ်နီးနီးကပ်ကပ်မှန်ရင်ရှို့တတ်လို့လည်းဇန်ရှို့တတ်လို့လည်းဇန်စုစုဆိုင်ဆိုင်ရှုတာရဲ့ရှုမြိုက်တယ်လောင်မြိုက်တယ်ရှုတာလည်းဇံပဲရှုတာလည်းဇံပဲဒီလိုနားလေရအဲ့တော့ဆိုင်ဆိုင်စုစုရှုတာကိုလည်းဇံလို့ခေါ်တယ်ရှုတတ်လို့လောင်မြိုက်တတ်လို့လည်းပဲဇံလို့ခေါ်တယ်အဲ့တော့ဘသူတွေကိုလောင်မြိုက်တာလဲလို့မြည်ရင်ဆန့်ကျင်ပဲဖြစ်တဲ့နိဝရဏတရားတွေကိုလောင်မြိုက်တယ်နိဝရဏတရားတွေကိုလောင်မြိုက်တာသရောကောင်းများဒါဆိုရင်နိဝရဏတရားဆိုတာသိဖို့လိုသွားပြီနိဝရဏတရားဆိုတော့နိဝရဏနဲ့မျိုးပြောနေတာနိဝရဏဆိုတာဘာလဲဒါစီပိတ်ဆိုတတ်လို့နိဝရဏလို့ခေါ်တာဘာ리고ဒါစီပိတ်ဆိုတယ်လို့မြည်ရင်ဥဒ္ဒတရားတွေကိုဒါစီပိတ်ဆိုတတ်လို့နိဝရဏလို့ခေါ်တယ်ဝိဒုတရားတွေမဖြစ်အောင်ဒါစီပိတ်ဆိုတတ်သည့်အတွက်ကြောင့်နိဝရဏလို့ခေါ်တာအဲ့နိဝရဏတရားတွေကတော့ဘုရောကောင်းများကသိထားရမေဗျာကာမိစန္ဒနိဝရဏယေဖြာပါဒနိဝရဏယေဌိနာမိတ္တနိဝရဏယေဩဒိသဂௌကௌသနိဝရဏယေဝိစီကိစ္စနိဝရဏယေနိဝရဏတရားစုံ၅မျိုးကာမိစန္ဒယေ ဖြာပါဒယေ ဌိနာမိတ္တယေ ဩဒိသယေ ဂௌကௌသယေ ကာမိစန္ဒနိဝရဏ ဖြာပါဒနိဝရဏ ဌိနာမိတ္တနိဝရဏ ဩဒိသ ဂௌကௌသနိဝရဏ ဝိစီကိစ္စနိဝရဏ ဒါလေးတွေတော့တော်ကောင်းများကနည်းနည်းလေးသဘောပေါက်ထားရမယ်အဲ့တော့ဓမ္မမင်းဆွေယောဂီသရောစင်တွေကတော့သဘောပေါက်ပြီးသားလို့ဥစဉ်များယူဆပါတယ်။ကာမိစန္ဒဆိုတော့ကာမဂုဏ်ရဲ့ပေါ်မှာစန္ဒတွေဖြစ်နေတာ။အစင်းလာလာကလေးရဲ့ပေါ်မှာအစင်းလာလာကလေးကိုလိုချင်နေတာအလိုရှိနေတာကာမိစန္ဒ။အတန်ကောင်းကောင်းကလေးရဲ့ပေါ်မှာအလိုရှိနေတာအတန်ကောင်းကောင်းကလေးကိုနာယူချင်နေတာနာတော်တဆင်ရင်နေတာအတန်ကောင်းကောင်းကလေးကိုအလိုရှိနေတာကာမိစန္ဒပဲအနံကောင်းကောင်းကလေးကိုနှမ်းရှူခြင်းတာကာမိစန္ဒပဲအရသာကောင်းကောင်းကလေးကိုစားခြင်းတာကာမိစန္ဒပဲထိစရာကောင်းကောင်းကလေးနဲ့တွေ့ထိခြင်းတာနေထိုင်ခြင်းတာကာမိစန္ဒပဲကောင်းတာမြင်ခြင်းတာကာမိစန္ဒကောင်းတာကြားခြင်းတာကာမိစန္ဒကောင်းတာနှမ်းခြင်းတာကာမိစန္ဒကောင်းတာစားခြင်းတာကာမိစန္ဒကောင်းတဲ့နေရာနေခြင်းတာကာမိစန္ဒဗျာတော်ကောင်းများကြီးတရားအားထုတ်တဲ့ဓမ္မမိတ်ဆွေတရားနာပရိသတ်တွေအထူးသတိထားရမယ်နိဝရဏတရားတွေအဲ့တော့အဲ့ဒီနိဝရဏတရားတွေရှိရင်မိမိတို့ရဲ့ယင်တဲ့နှလုံးထဲမှာတရားတွေရဖို့မလွယ်ဘူးရည်စင်ထဲမှာရည်လောင်းထဲလိုက်တဲ့အခါကျတော့ရည်တစ်စက်မှမတင်သလိုဒီနိဝရဏတရားတွေသာရှိနေရင်တရားတစ်စက်မှမရနိုင်ဘူးဒီလိုပဲပြောရမှာပဲကာမိစန္ဒကာမဂုဏ်ရဲ့ဘုံမှာစန္ဒဖြစ်နေတာအဲတော့ကာမဂုဏ်ရဲ့ဘုံမှာစန္ဒဆိုတော့ကာမဂုဏ်ဆိုတာဘာပြောတာလဲအစင်းရဲ့အတန်းရဲ့အနှံ့ရဲ့အယတာရဲ့တွေးထိစရာရဲ့ကာမဂုဏ်၅ပါးပေါ့အစင်းကိုလိုချင်တယ်အတိုင်းကိုလိုချင်တယ်အနံ့ကိုလိုချင်တယ်အရာသာတွိဋ္ဌိစရာတွေကိုလိုချင်တယ်အဲဒီကာမဂုဏ်၅ပါးရဲ့ပေါ်မှာအလိုရှိတာကိုကာမိစန္ဒလို့ခေါ်တယ်ကာမဂုဏ်ရဲ့ပေါ်မှာလိုရှိရင်ကာမိစန္ဒပဲကာမဂုဏ်ရဲ့ပေါ်မှာအလိုရှိနေတာအစင်းလာလာကလေးကိုသရောကောင်းများကလိုချင်လိုက်တာအော်လှလိုက်တာဟဲ့အဲ့ဒါလေးနာလိုချင်လိုက်တာကာမိစန္ဒလို့ခေါ်တယ်အတန်ကောင်းကောင်းကလေးကြားချင်တာအဲ့ဒါလေးမှနားထောင်ချင်တာအတန်ကောင်းကောင်းကလေးကို
လူချင်းနေတာကာမစ္ဆန္ဒပဲအဲပွေးလိုက်တာရဲ့ကောင်းလိုက်တာရဲ့အဲ့ဒါလေးပြီးပါအောင်ဟဲ့ကာမစ္ဆန္ဒလေးအဲကောင်းလိုက်တာစားလို့ကောင်းလိုက်တာအဲ့ဒါလေးမှစားကျင်တာအဲ့ဒါလေးကိုစားကျင်တာနောက်ထပ်ယူခဲ့ပါအောင်ဟဲ့ကာမစ္ဆန္ဒလေးကာမစ္ဆန္ဒလေးကာမဂုဏ်ကြီးရဲ့ပုံမှာဆန္ဒတွေဖြစ်နေတာအရာသားလို့ခေါ်တဲ့ကာမဂုဏ်ကြီးရဲ့ပုံမှာဆန္ဒတွေဖြစ်နေတာကောင်းတဲ့နေရာလေးနေကျင်တာကာမစ္ဆန္ဒလေးတဲ့အဲ့ဒါကာမစ္ဆန္ဒနိဝရဏလို့ခေါ်တယ်။ဖြာပါဒါတို့ဌိနမိဒါတို့ဩဒိစာကုကုစာတို့ဝိဇိကိစာတို့မနဖန်ကြမှာဆက်ပြီးတော့ယေရှုပြုပေးမှာဖြစ်ပါတယ်။ဒီကနေ့ဇန်အကြောင်းအခုဇန်အကြောင်းကနှစ်ချက်ရှိတယ်။ပထမဦးဆုံးမှတ်ထားရမှာကစူးစိုက်ပြီးတော့ရှုတာကိုဇန်လို့ခေါ်တယ်။နောက်ဒုတိယတစ်ချက်ထပ်မှတ်ရမှာကလောင်မြိုက်တက်လို့ရှုမြိုက်တက်လို့ဇန်လို့ခေါ်တယ်။ရှို့တာလည်းဇံပဲလောင်တာလည်းဇံပဲလောင်မြိုက်တက်လို့လည်းပဲဇံလို့ခေါ်တယ်စူးစိုက်ရှို့တာဇံလောင်မြိုက်တာဇံအဲ့တော့ရှို့တာရဲ့ရှို့တာရဲ့ဒီနှစ်ခုမှတ်ထားရင်လည်းရရှို့လို့လည်းပဲဇံလို့ခေါ်တယ်ရှို့လို့လည်းပဲဇံလို့ခေါ်တယ်ရှို့တော့လောင်သွားတာပေါ့ရှို့တယ်ဆိုတာစူးစိုက်ရှို့တာစူးစိုက်ရှို့တာကိုလည်းဇံလို့ခေါ်တယ်ရှုမြိုက်တက်လို့လောင်မြိုက်တက်လို့လည်းပဲဇံလို့ခေါ်တယ်ဇံဆိုတာအဲ့ဒီနှစ်ချက်ပဲလို့ဒီကနေ့နားလေသဘောပေါက်ရင်ဒီကနေ့နာယီဘွဲ့နာယာအလုံးအမတန်မှတ်တမ်းကိုရှိတယ်မနက်ဖန်ကျမ်းမှာဇံအကြောင်းဆက်ပြောမယ်ဒီကနေ့တော့ဖြင့်အချိန်လေးပြည့်ပြီဖြစ်လို့အားလုံးသာတို့ခေါ်တော့ကြအောင်စို့